ပရိသတ်များအားလုံးပဲမင်္ဂလာပါ။တိုင်းအန်တာတိန်မန့် channel ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ပါရစေ။ဒီကနေ့မှာတော့တိုင်းလောကဆန်လန်ကောင်းတွေကိုစိတ်ညစ်သက်တဲ့ပရိသတ်တွေ၊စာရေးဆရာဝန်တော်အောင်ရဲ့ဝိညာဉ်ချွေဆက်တိုင်းသမားဆိုတဲ့ channel ရဲ့အပိုင်းတွေကိုပရိသတ်တွေနားဆင်မှုအတွက်တင်ဆက်ပေးသွားမှာဖြစ်ပါရှင်။အပြူရောင်ဝင်းလူငယ်ဟာတိုင်းသမားကြီးနဲ့မျက်နှာချင်းဆိုင်လိုက်ပြီးတော့ကျွန်တော်လက်ဆန်းကိုမြည်ကြည့်ပါအောင်ဗျာ။ပျော်ပျော်စွစွစတင်တိုက်ခတ်လိုက်တဲ့တိုင်းသမားကြီးကလည်းပြန်လဲထိုက်ခိုက်လိုက်တယ်။သူတို့နှစ်ယောက်ထိတ်တန့်ရင်ဆိုင်မိလိုက်ကြတာနဲ့တိုင်းသမားကြီးမှာအဝေးကိုလွင့်စင်သွားတယ်။ရဲချင်းနဲ့အညိုရလူငယ်တို့သဘောကျစွာရေမောလိုက်ကြတယ်။အဖြူရောင်လူငယ်ကလည်းသူတို့အားလှမ်းကြည့်ပြီးတော့ရေမောလိုက်တယ်။သူတို့ရဲ့ရေမောတံများဆိုင်ထဲမှာညှင်းစီသွားတယ်။တိုင်းသမားကြီးသုံးယောက်ဟာဆက်ပြီးတော့မနေဝင်ကြတော့ဘဲဆိုင်ထဲမှာပြေးထွက်သွားကြတော့တယ်။ရဲချင်းအညိုရလူငယ်နဲ့အဖြူရောင်လူငယ်တို့တယောက်ကိုတယောက်ချိန်လိုက်ကြတယ်။ရင်ချင်းကလူငယ်နှစ်ယောက်ကိုပြုံးပြရင်းကျုပ်ကရင်ချင်းမှာအလိုကုတ်ကုတ်ကိုမိတ်ဆက်လိုက်တယ်။အဲဒီချိန်မှာအညိုရောင်လူငယ်ကကျုပ်ကစွန့်တော့အဲ့လိုပြောလိုက်တယ်။အဖြူရောင်လူငယ်ကကျုပ်ကတော့လောက်ချင်အဲဒီချိန်မှာစပြီးတော့ရင်ချင်းစွန့်ထောင်နေလောက်ချတော့ဟာသွေးတောင်မိတ်ဆွေများဖြက်လာခဲကြတယ်။ရင်ချင်းဟာဆွေးထောင်ရဲ့အလောင်းကိုငေးချင်သူတို့တွေ့ဆုံရင်းနှီးခဲ့ကြပုံတွေကိုပြန်ပြောင်းစဉ်းစားနေမိတယ်။သူတို့ဟာတိုင်းလောကမှာနှစ်ပေါင်းအထက်ကြောင့်အောင်လက်တွဲကျင်းနေခဲ့ကြတယ်။အဲ့နောက်မှာသူကဝါသနာပါတဲ့အမခန်ဌာနလုပ်ငန်းလုပ်ကင်ခဲ့ပြီးတော့လောက်ကျဲဟာစားတောက်ဆိုင်ဖွင့်ခြင်းဖြင့်အခြေတကျဖြစ်သွားကြတယ်။ဇွမ်းထုံမမူတိုင်းသမားဖြစ်တိုင်းလောကမှာဆက်လက်ကျင်းနေကျက်စားရင်းကျန်ရစ်ခဲ့တယ်။သူတို့တော့ရဟာအကြောင်းမျိုးမျိုးကြောင့်အလံဝေသွားကြပေမဲ့လေအစတဲကပြတ်တောက်သွားတည်တော့မဟုတ်ချင်းအချိန်အားရရင်ရတယ်လို့တယောက်တည်းတယောက်တားရောက်လဲပတ်ကြလိမ့်ရှိပါတယ်ဇန်ထုံကအခုလိုဖြစ်စုံနဲ့ကြုံရလိမ့်မယ်လို့ရဲကျဲအနေနဲ့လုံးဝမျှော်လင့်မိခဲ့ခြင်းမရှိပါဇန်ထုံကသာအချိုးချောက်ဖွင့်ပြောထားပြီးဆိုရင်တယောက်တူလက်တွဲကရေးဆိုင်နိုင်လိမ့်မည်ဖြစ်ပါတယ်အခုမူသူ့အနေနဲ့ဘာမှမသိလိုက်ရပဲဇန်ထုံတယောက်ရေးတယ်နေခဲ့ရပြီရဲကျဲမှာတွင်းရင်ယူကြုံမရဖြစ်နေမိတယ်အဲ့ဒီအချိန်မှာဆွမ်းထုံဆွမ်းထုံအပြင်မမခေါ်တဲ့များကျဲလောက်စွာထွက်ပေါ်လာတာကိုကြားလိုက်ရတယ်။ရန်ကျင်းရဲ့ခန္ဓာကိုယ်ဆက်ခနဲတုန်ခါသွားတယ်။လောက်ချေအတန်ရှင်ကိုရန်ကျင်းကောက်စွာမှတ်မိတယ်။ဒါကြောင့်လောက်ခနဲရေရွမိလိုက်ခြင်းဖြစ်ပါတယ်။သူ့ရဲ့အတန်နဲ့မရှိမနှောင်းပါပဲလူတယောက်အိမ်နဲ့ပြေးဝင်လာတယ်။ထိုလူမှလောက်ချေပင်ဖြစ်ပါတယ်။ရန်ကျင်းတန်းဆွမ်းထုံကအကူညီတောင်းခဲ့သလိုလောက်ချေကိုလည်းနှက်ပြီးအကူညီတောင်းခဲ့ပုံရတယ်။ရန်ကျင်းရောက်လောက်ချက်ပါကုညီရရောက်လာကြချိန်မှာဆွမ်းထုံမသိဆုံးသွားပြီဖြစ်တဲ့တွင်ဝမ်းနည်းစရာကောင်းလာတယ်။လောက်ချက်အားရန်ကျဲကို၎င်းဆွမ်းထုံရဲ့အလောက်ကို၎င်းတွေ့မြင်သွားရပြီးတော့အချိန်လန်းတုတ်ခနဲရက်သွားတယ်။မိမိနောက်ကျသွားပြီဖြစ်ကြောင်းကိုလည်းချက်ချင်းမင်းသဘောပေါက်မိသွားတယ်။တင်းချိုင်းမြေဟာတိတ်ဆိတ်ခြောက်သွေ့နေတယ်။အမှန်တော့တင်းချိုင်းမြေကစီကားအပ်တဲ့အရက်ဒေသတစ်ခုမဟုတ်ပါ။ဘယ်သူမှသွားရောက်လို့ခြင်းလည်းမရှိပါ။ဒါပေမဲ့တင်းချိုင်းမြေတွင်မှရန်ကျင်းနယ်လောက်ချစ်တို့ရောက်ရှိနေကြတယ်။သူတို့ဟာဆွဲထောင်ရဲ့မြေပုံကိုအလဲမာထားကဝေယာတစ်ဖက်တစ်ချက်မှနေပြီးတော့မျက်နှာချင်းဆိုင်ထိုင်နေကြခြင်းဖြစ်ပါတယ်။ဆွဲထောင်ရဲ့မြေပုံပေါ်မှာအရက်တူတင်ထားတယ်။သူတို့သုံးယောက်ပြန်လည်ဆုပ်တွေးကြတဲ့ခါတိုင်းအရက်တူတူတောက်ကရှေးဟောင်းနောက်ဖြစ်များပြောတတ်ကြသည်မဟုတ်ပါလား။အခုရန်ကျင်းနယ်လောက်ချစ်တို့ဟာအရက်အိုးကမှကတယောက်တည်းလဲစီတောက်နေကြတယ်။ဆွဲထောင်ကမတောက်နိုင်တော့ဘူး။လောက်ချက်ကအရက်တကုံတောက်လိုက်ပြီးတော့သူကတော့တောက်နေကြတယ်။စံတုံကသူမတောက်ရလို့ကျင့်နေမှာမဟုတ်ဘူး။သူကအရက်တိုက်မှာဖြစ်မယ်။ပျော်ပျော်စွစွစံတုံရဲ့မြေပုံပေါ်ကိုအရက်နှင်းငယ်လောက်ချလိုက်တယ်။ရန်ချင်းထောက်ခံလိုက်တယ်။ဟုတ်တယ်။သူကလည်းအရက်တကုံတောက်ပြီးတော့စံတုံရဲ့မြေပုံပေါ်အရက်နှင်းငယ်လောက်ချလိုက်ပြန်တယ်။သူကကြောက်စီကိုလူချုံနဲ့စားတဆောင်ပို့လိုက်တယ်။စားထဲမှာသူတတ်ခံရတော့မင်းအမြန်လာကူညီပါလို့ရေးထားတယ်ဗျာ။သူစာရောက်လာတဲ့အချိန်မှာကဲဆိုးကျင်တော့ကျုပ်ကခီးထွက်နေမိတယ်။အိမ်ပြန်ရောက်လာလို့စာကိုဖတ်မိတယ်ဆိုရင်ပဲချက်ချင်းလိုက်လာခဲ့တာ။နှစ်ရက်လောက်သာဆောပြီးတော့လာနိုင်ခဲ့ရင်အခုလိုကြုံရမှာမဟုတ်ဘူး။လောက်ချိတ်ကကြေကွဲတဲ့လေးတန်းနဲ့ပြောတယ်။ထို့သူရင်ကျဲခင်များလည်းရင်ထုမနာဖြစ်နေရှာရတယ်။ဟုတ်တယ်။ကျုပ်လည်းစာရရချင်းလိုက်လာဖို့ပဲ။ကျုံစနီမီးဖွားနေရမှုချက်ချင်းကြီးခင်းမထွက်ပါနဲ့အောင်လို့ဝိုင်းပြီးတော့တားနေကြတာနဲ့နောက်ကျသွားတာပဲဇွန်တော်ကအန်ဒီရဲ့ကြုံနေရတယ်အမြန်လာပါလို့ရေးသားထားပေမဲ့အသက်ကြီးဆုံးသွားရလောက်အောင်ဖြစ်လိမ့်မယ်လို့ကြုံမထင်ခဲ့မိတာအမှန်ပဲဗျရေကြီးရောလောက်ချက်ပါစိတ်မနိုင်ခင်မရဖြစ်နေကြတယ်
နေအောင်စလုံးမီအန်တကြိတ်ကြိတ်နဲ့ခံမြင်နေကြတယ်။ကျုပ်ကတော့လုံးဝမကျေနပ်ဘူးဗျ။ဟုတ်တယ်ကျုပ်လည်းမကျေနပ်ဘူး။သူတို့မကျေမနပ်ဖြစ်နေကြတာဟာဆွေးထုံအောင်တက်ပြတ်သွားသူဘသူဘဝဖြစ်ကြောင်းမသိရသေး၍ဖြစ်ပါရဲ့။အထူးသဖြင့်ခြေရာနဲ့ရာမချမ်းရွက်ခဲ့ခြင်းကသူတို့ကိုပို့ပြီးတော့မယိုးမယားဖြစ်စေခဲ့တယ်။ဆွေးထုံသိရတာဟာအစိုက်ချောင်းလိုပဲလို့သိရသေးတယ်။အစိုက်ကိုအသုံးပြုသွားတဲ့လက်တည်တရက်ခံဘသူလဲဆိုတာမသိရသေးဘူးဗျ။တို့တည့်အောင်ကြိုးစားကြတာပေါ့ပြီးတော့ဆုံးမပြည့်ရမယ်လေကွာ။မန်နာပေါ့ဗျ။လောင်ချာသူ့ရဲ့စားတောက်ဆိုင်နဲ့ပတ်သက်ပြီးတော့မေးလိုက်ပြီးဖြစ်ပါတယ်။ရဲ့ကျဲမလေးအခုလောလောဆယ်ချိန်မှာဇနီးတဲ့နဲ့ရင်သွေးကိုပင်မေ့နေပြီးဖြစ်ပါတယ်။သူတို့ရဲ့စိတ်ထဲမှာလူသက်သမားအားဖော်ထုတ်လို့တဲ့စိတ်ပြင်ပြနေတယ်။လောင်ချာရင်ချင်းရဲ့ဇနီးတဲ့မိဖွားတဲ့ကိစ္စရည်သွေးများအကြောင်းမေးရန်တတိမရပါသူအယုံတစ်ခုလုံးဟာလူသက်တရခန့်ကိုဖော်ထုတ်ရရှိရေးတွေသာတက်ရောက်နေတယ်လူသက်သမားဘသူပဲဝါဆိုတာဖော်ထုတ်လို့မရသေးသမျှကျုပ်အိမ်မပြတ်မှုပြလောက်ချိတ်ကအန်တီနေကျရင်တန်တိတ်ထန်ချလိုက်တယ်ရင်ချင်းလည်းသဘောတူတယ်ကျုပ်လည်းမပြတ်မှုသူတို့နှစ်ယောက်စလုံးလူသက်သမားကိုဖော်ထုတ်ရန်တေချာသွားနေကြပြီဖြစ်တယ်လူသက်သမားကိုဖော်ထုတ်ရင်းမှလွဲပြီးတော့တခြားပါကမှတတိမရကြတော့ပြီဒီမှာထိုင်နေလို့တော့တရခင်ကိုဖော်ထုတ်နိုင်မှာမဟုတ်ဘူးဗျလောက်ချိတ်ကပျော့ပျော့ဆော့ဆော့နဲ့ထိုင်ရမှထားလိုက်တယ်ဟုတ်တယ်ရဲ့ကျဲလဲထားရလိုက်တယ်သူတို့ကစွန့်ထုံရဲ့မြေပုံကိုတစ်ချက်ကြည့်လိုက်ကြတယ်နှစ်ယောက်စလုံးစိတ်ထိခိုက်နေမိတယ်အိမ်နောက်ခိုင်မာတဲ့တန်နေထန်နဲ့တိတ်ကြိုင်းမြေထဲမှာထွက်ခွာသွားကြတယ်အိမ်ထဲမှာပစ္စည်းပစ္စယများရှုပ်ပွားနေတယ်။ကျမ်းမြင့်မောင်မဖုံလေးလေးကက်ညီပေးကြံကညင်တူတူအနှံ့များထွက်နေတယ်။ပင့်ကူပိုးမြင့်အိမ်များကိုလည်းမြင်တွေ့နေရတယ်။လောက်ချင်တဲ့ရင်ကျင်တို့ဟာစွမ်းတုံတည်ဆုံးခဲ့တဲ့အင်္ဂလိပ်စီကိုဒုတိယအကြိမ်ပြန်လည်ရောက်ရှိလာကြပြန်နေ။သူတို့ဟာဘေးရောက်ကုန်မှလက်လုံးမခံမင်းစီဆက်တိကျောက်စွာအကဲခံကြေးကြတယ်။စွမ်းတုံအသက်ခံရတဲ့ကိစ္စနဲ့ပတ်သက်ပြီးတော့တဲလောစားရှာဖွေနေခြင်းဖြစ်တယ်။အချင်းများတွေ့ရရင်ကုံဆုံးသွားတယ်။ရေကျင်းတဲ့လောက်ချက်တို့ဟာတအိမ်လုံးအနံ့နေရလက်မကျန်အောင်ရှာဖွေကြရနေမတဲ့ချိန်တို့ပြင်ရရှိလာတယ်။လောက်ချင်းတဲ့ရေကျင်းတို့ဟာနေတဝဲများကြအောင်တဲလို့စားရှာဖွေခဲ့ကြပေမဲ့လေမတင်ကားစရာကောင်းတဲ့အချက်လဲဆိုပြီးတော့တစုံတစ်ခုမှရှာမတွေ့ကြပဲရှိတယ်။နှစ်ယောက်သားစိတ်ပြက်လာကြတယ်။လောက်ချက်ကခုံတလုံးဆဲကခြေပြက်လက်ပြက်ထိုင်ချပြီးတော့ဟုတ်ကျုပ်တို့ဘသူမှမကူညီနိုင်တော့ဘူးလား။လောက်ချက်ကညင်ညူလိုက်တယ်။ရင်ကျဲကလည်းငိုင်းနေတယ်။သူကိုယ်တိုင်လည်းစိတ်ပြက်စာပြုတ်နေပြီဖြစ်တယ်။ထို့စဉ်ငါ့ကိုမကယ်နိုင်တော့ဘူးလား။အတန်အောကြီးတတန်ရုတ်တရက်ထွက်ပေါ်လာတာကိုကြားလိုက်ရတယ်။လောက်ချက်ဆက်ကနေခေါင်းထောင်လာပြီးတော့ရင်ကျဲကိုနှက်ကြည့်လိုက်တယ်။အမတမဲဖြစ်လို့ထို့စကားကိုရင်ကျဲကပြောလိုက်ခြင်းဖြစ်မယ်လို့လောက်ချက်ကထင်မှတ်တယ်။ရင်ကျဲလည်းတန်တော်ဖြစ်နေတာကိုတွေ့မြင်ရတဲ့အခါလောက်ချေကြောင့်အဲဖြစ်သွားရတယ်။ဘာဖြစ်တာလဲ။ဘယ်ကပြောနေရလဲ။လောက်ချေအလန့်တကြားရေရွက်လိုက်မိတယ်။အဲဒီအချိန်မှာသူတို့ငါ့ကိုတတ်တော့မင်းတတ်တော့မင်းအတန်အောကြီးထွက်ပေါ်လာပြန်တာကိုကြားရတယ်။အခုတစ်ချိန်မှာရန်ကျဲနဲ့လောက်ချေတို့အတန်ထွက်ပေါ်လာရစီကိုပြိုင်တူလန့်ချင်းမိကြတယ်။ဟင်။ဟာအတန်ရှင်ကိုတွေ့မြင်လိုက်ရတာနဲ့နှစ်ယောက်သားလုခနဲ့အွန်လိုင်းကြမိတယ်။အတန်ရှင်မအကြသူမဟုတ်ပါစွမ်းထုံရဲ့တာလိကာလေးဖြစ်ပါတယ်ရန်ကျင်ဟာစွမ်းထုံထံမှစကောရပြီးနောက်တာလိကာလေးကိုပြန်လွတ်ပေးလိုက်တယ်ဒါကြောင့်တန်လိကာလေးကစွမ်းထုံရဲ့အိမ်ကိုပြန်လည်ရောက်ရှိခြင်းဖြစ်ပါတယ်တာလိကာလေးဟာနှစ်လောင်အိမ်ထဲကိုသူ့ဘာသူဝင်နေတယ်လောင်အိမ်တကဖွင့်ထားပေမဲ့လည်းအပြင်းမထွက်တော့ကြည်စွမ်းထုံလက်သက်မွေးထားတဲ့အလွန်လိမ္မာတဲ့တာလိကာလေးဖြစ်တယ်ရန်ကျင်နဲ့လောက်ချက်တို့တာလိကာလောက်အိမ်ဤကိုဝန်ခနဲ့ရောက်ရှိသွားကြတယ်။နှစ်ယောက်သားတာလိကာလေးကိုအငမ်းမရကြိတ်လိုက်ကြတယ်။တာလိကာလေးဟာလောက်အိမ်ထဲကခုံစားခစားလို့ရင်တကြီကြီးအော်နေတယ်။ရဲကျဲမှာအားမလို့အားမရဖြစ်လာတယ်။ပြောစမ်းမှာတာလိကာလေးရဲ့မင်းသခင်ကိုဘသူကတတ်သွားတာလဲလဲ။ရဲကျဲကမချစ်မရဲဖြစ်မေးလိုက်တယ်။လောက်ချက်ကတာလိကာလေးကိုစိတ်စိတ်ကြည့်ရင်ဒီကောင်လေးကတိတ်လီမာတယ်။စကားတင်လို့ရတယ်သူများပြောတဲ့စကားတွေကိုမှတ်ထားပြီးတော့ပြန်ပြောနိုင်တယ်လို့စွမ်းတုံတစ်ခါကချီးကျူးဖို့တယ်အခုလည်းသူ့ရှေ့မှာစွမ်းတုံညင်းညူခဲ့တာတွေကိုပြန်ပြောနေရပဲဖြစ်ရမယ်စွမ်းတုံကလူသက်သမားနဲ့ပတ်သက်ပြီးတော့တာလီကလေးကိုပြောချင်ပြောခဲ့မှာအဲ့ဒီတိုင်းသားဆိုရင်သ
တယ်လို့သာရဖို့နှိမ့်ဆက်လာတယ်။သူတို့တွေမျောလေးချက်ရောက်ချေထပ်ပေါ်လာပြီလို့ဆိုရပြီးတော့မိ။တကယ်လို့သာစန်းထောင်ဟာလူသက်သမားနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတာလီကလေးရှင်မှညှိနှိုင်းပြောဆိုခဲ့မယ်ဆိုရင်တာလီကလေးကမှတ်သားထားပြီးတော့ပြန်လဲရေရွမိမှာတေချာလာပါတယ်။မင်းဖယ်ပြေးမလဲ။ရဲ့ကျဲဟာလူသက်သမားကိုရည်ရွယ်ပြီးတော့စိတ်ထဲကကျုံ့လိုက်ပြီးတော့တာလီကလေးကိုကျဲလိုက်တယ်။နောက်ချက်ကလည်းတာလီကလေးကိုမျက်လုံးကျုံ့မတဲ့စိုက်ကြည့်နေရင်အိမ်ထဲမှာအကြတဲ့မင်းကြားရလောက်အောင်တိတ်ဆိတ်ငြိမ့်သက်သွားတယ်။တာလီကလေးဟာစိုက်ကြည့်နေကြတဲ့ရဲ့ကျဲနဲ့လောက်ချက်တို့ရှင်ထဲမှာလည်းတက်ထိတ်ထိတ်ခုန်နေကြတယ်။နှစ်ယောက်စလုံးအထူးပြင်စိတ်လုံရှားရဲ့ရှိနေကြတယ်။တာလီကလေးထံမှထွက်ပေါ်လာမယ့်စကားတန်ကိုနှစ်ယောက်စလုံးပြင်စိတ်ဝင်တစားနဲ့နားဆွေနေမိကြတယ်။အဲ့ဒီအချိန်မှာပဲဖရူးဆိုပြီးတော့အသက်ထွက်ပေါ်လာအောင်တာလီကလေးရုတ်တရက်အတောက်ခံလိုက်ရပြီးတော့တကြည်ကြည်နဲ့ဆွဆွရှက်ရှက်အောင်မြင်နေတော့တယ်စေးစားနေခြင်းဟာမိန်ဖြောဖြောပျောက်ကွယ်စားပြုတ်နေပြီဖြစ်တယ်အလင်းရောင်များပျောက်ကွယ်စားပြုတ်ရာနေအမောင်တူကချင်းနီးဝင်ရောက်လမ်းမိုးစားပြုတ်နေပြီမိအိမ်ထွန်းကြီးထားလိုက်ပြီဖြစ်အောင်အိမ်ထဲမှာလင်းလင်းကျဲကျဲဖြစ်လာတယ်ရဲချန်နယ်လောက်ချက်တို့ကဇပွဲမှာမျက်နှာချင်းဆိုင်ထိုင်နေကြတယ်အိမ်နကားမကြီးကလည်းကောင်းပြတင်းနကားတွေကလည်းကောင်းဟာလာဟင်းနေပွင့်နေစေပြီပစ္စည်းပစ္စည်းများရှောက်ဖွာနေတာလေသူတို့ရောက်ရှိလာခဲ့စဉ်ကအတိုင်းအနေထားမပြတ်ဖဲရှိနေစေဖြစ်ပါတယ်ရင်းချင်းတို့ဟာတာလီကလေးမှလွဲပြီးတော့ဘာမှစိတ်မဝင်စားကြတော့ပါမိထွန်းကြီးလိုက်တာနဲ့တာလီကလေးအားမမြင်ရအောင်အမောင်တို့ကဖုံးလွှဲလာခြင်းကြောင့်ဖြစ်ပါတယ်အခုတာလီကလောင်အိမ်ဟာရန်ကျန်တဲ့လောက်ချက်တို့နှစ်ယောက်ကြာမှစပွဲပေါ်မှာရှိနေတယ်။လောင်အိမ်ထဲမှာရေခွက်ကိုရဲ့အပြည့်ဖြတ်ထားပြီးတော့စပယ်နဲ့သုံးလိုက်ကလေးချက်ထားတယ်။ဘာကူမကျူးမဆိုင်တော့တဲ့ရန်ကျန်တို့ဟာတာလီကလေးကိုမူလိုလီသိမရှိအောင်ကျူးဆိုင်နေကြတယ်။တာလီကလေးဟာတကြည်ကြည်မြေကခုံလက်ပြန်လိုက်နဲ့ရွှေမြူနေတယ်။ရေတောက်တလို့စပားစီတွေကိုလည်းစားတယ်။ဒါမဲ့ရန်ကျန်တို့မျောလိနေတယ်လို့စကားများပြောဆိုလာခြင်းမရှိခြင်းနေမောတဲ့ချိန်မှစပြီးတော့မိုးချုပ်တဲ့အထိဘာတခုံးမှမပြောတော့ပါရဲကျန်တဲ့လောက်ချစ်တို့ရဲ့မျောလေးချက်များတစားတစားမေးမိန်လာတော့တယ်တာလီကလေးပြောလာမယ့်စကားကိုစောင့်မျှော်ခြင်းဟာတမေချိန်ဖြုံးနေခြင်းသာဖြစ်မယ်လို့တန်တရားဝင်လာကြတယ်ညာတော့စိတ်တက်တောင်ကြလာပြီရဲကျန်ကလှုပ်ခနဲညှိလိုက်မိတယ်တို့တို့လောက်ချစ်လည်းစိတ်ပြက်စားပြုတ်နေပြီဖြစ်တယ်ထို့စဉ်စိတ်ညစ်တယ်စိတ်ညစ်တယ်မထင်မှုမထင်မှုတာလီကလေးရဲ့အတန်အော်အော်ကြီးထွက်ပေါ်လာတယ်။အဲဒီတန်ကြောင့်ရေကျုံနဲ့လှုပ်လှုပ်ရှားရှားဖြစ်သွားတယ်။စပွဲကိုအပြုတ်ကတာလီကလောက်အိမ်နဲ့ကောင်းတိုးဝင်တော့မတဲ့ရှေ့တိုးကြည့်လိုက်တယ်။သူတို့နှစ်ယောက်ရဲ့မျက်နှာကတာလီကလောက်အိမ်နဲ့ထိလူထိကဲဖြစ်လာအောင်။နေကက်သွားကြတယ်။သူတို့ဟာနေရွက်တဲ့ကောထောင်ကတာလီကလေးဆက်ပြောမဲ့စကားကိုနားဆွေနေလိုက်ကြတယ်။တာလီကလေးကတကြည်ကြည်អော်ပြီးတော့ញែងចាသွားတယ်။ទွားပြမီញែងချင်းសိတ်ပြက်လက်ပြက်ញញុលလိုက်တယ်။លောက်ချင်းလည်းမချင်းမနဲ့ဖြစ်သွားတယ်။မချင်းမញែងနေအားမလို့အားမရလဲဖြစ်နေမိတယ်။ចုတ်တော့យူတောင်យူချင်လာပြီဗျ။သူရဲ့စကားသံဆုံးမှာតាលីកាလေးဟာအတောင်တစ်ဖြက်ဖြက်ခတ်လာပြီးတော့អយុជីអយុជីមូសិនវ៉ាဟာអយុជីតាលីកាလေးရဲ့អော်မြေပြောဆိုမှုចောင်းលောက်ချင်းနဲ့យេជូတော့ញလုံးវាយទွားကြတယ်။တယောက်ကိုတယောက်ကြိတ်လိုက်ကြတယ်။မူစင်းဝါဆိုပါလား။ရဲချင်းကပြောလိုက်ရ။လောက်ချေကောင်းကြိတ်လိုက်ပြီးတော့ဟုတ်တယ်။ပညာရှင်ကြီးမူစင်းဝါကိုပြောနေရလားမသိဘူး။အယူကြီးလို့ပြောတာကရော။လောက်ချေပါဇက်ပိတ်ထားလိုက်တယ်။မူစင်းဝါဟာအယူကြီးအလကားပညာရှင်ကြီးသူခုနှစ်ထွေးဆက်အင်ဟာလူသက်ကုန်မယ်။တာလီကလေးကပြောလာတယ်။ရဲချင်းကအယူကြီးဆိုတဲ့စကားနောက်မှာအဲ့လိုပြောလာခြင်းဖြစ်ပါတယ်။ဟေဟာရဲကျန်းတဲ့လောက်ချက်တို့လှုပ်ခနဲရေရွလိုက်မိတယ်။သူတို့အံ့ဩထိတ်လန့်သွားကြတယ်။မယုံကြည်အောင်လည်းဖြစ်ရတယ်။ခொနဲ့ထွေးဆန်အိတ်ဆိုပါလား။သိကြပါပြီ။အယူကြီးမူစင်းဝါဆိုတာပညာရှင်ကြီးမူစင်းဝါကိုပြောတာပဲဖြစ်မယ်။ရဲကျန်းတဲ့လောက်ချက်တို့အတွေးကိုစီနဲ့ဖြစ်သွားကြတယ်။တိုင်လောကမှာခொနဲ့ထွေးဆန်အိတ်ပိုင်ရှင်ပညာရှင်ကြီးမူစင်းဝါဟာရှမ်းရှမ်းတောင်ကြော့ကြားနေတဲ့ထိတ်တန်းပုဂ္ဂိုလ်ကြီးတယောက်ဖြစ်တယ်။ရှောင်းလင်းဟူတဲ့ကိုဘီဟိုမီဝါပန်စတဲ့တိုင်းဖွဲ့စည်းများကပင်ပညာရှင်ကြီးမူစင်းဝါဟာတလေးတစားလေးထားကြရတယ်။ရဲကျဲနယ်လောက်ချက်တို့ဟာမူစင်းဝါရဲ့ကောက်တဲ့ရင်ကြောင့်ကြည်ညိုလေးစားမိကြတယ်။
ตาลีกาลีฮาเล่ก็ไปเอาหน่องเนี่ยคือลบเยอะสุดในมามาเข้าปะสันทองเปลี่ยนเกเรสการีก็แต่ยังไล่ค่ะเปลี่ยนเลยเปลี่ยนสุดในเจนตาเพียจ้าชงมาเว็บมิชิบะไอ้ลูกสาวยังสันทองฮะตายแล้วก็จะคือลุยจินยูเลี้ยงสามก็แค่ยังเลยแต่มีเงาเชิงจีจี้อ่ะป้าเจ้าอยู่จีลบเยอะสุดแค่ยังเลยแต่คือกูรอทุจริตไปสันทองแต่แค่ยังจะเนี่ยเพื่อเตปิโอแต่ลูกสาวยังป้าบ้าลาบินลุยเนี่ยตาหน้าเลยไม่ได้ สันทองเสียใจมุ่งสู่ฮักกูป้าเจ้าอยู่จีนลบเยอะแค่ไรเราใจกันยังบอกเจ้าเย่จุดๆซาซาในอีโยไลจีเย็นจังอ่ะเย็นจังอ่ะเลยใส่ชุดถอยตัวแห่งชีนี้ตู้ตักขันลายอะไรกันซะฮะเสียใจมุ่งสู่ฮันเนี่ยพัฒนาเรื่อยๆไปบูอ่ะเปลี่ยนเนี่ยนักเขาตื่นมาเก่งสายนี้บีตัวตายแล้วก็มาสังอันนี้จะได้เจริญเจ้าสาวแก่จ้าบีพี่เด้ยยังเปลี่ยนสูบีอ่ะด้วยเจ้าเจ้าวันเลย ว่าเหตุใดน้ำมันยาเลยเพียงแค่จ้าบีแต่เมื่อตัวนี้เนี่ยแต่มีเงาเชนยิ้มเสียงหวานเย่ชีพยาเป็นมีมีมาเข้าปังไอ้ลูกเนี่ยตาหน้าเลยท่าจ้าเลยท่าจ้าเนี่ยสโลนใส่เทลี่แลนี่จ้าเลยแล้วเจ้าก็แต่เพียงชาวไร่บีอ่ะแสดงว่าเจ้าไม่ใช่แม่เนาะที่ลูกพี่มามาเข้าปูแล้วเจ้าเย่แม่เจ้าก็ยังเจ้าก็ใช้ใช้ท่ากันไรจีเข้าใจตัวกูไร่เสียงหวานก็จริงอยู่ลิซ่าตาเว่ อาจารย์ตะกุกุชินิลูกเปล่าเลยพี่เมย์ตัวตั้งยังเจ้าก็ตัวกังสวาติชิตาจารีส่วนตรงนี้เนี่ยมือเสียวก็อาจารย์แม่ปกแขกเปล่าสุยาอาจารย์ไม่ใช่จริงเสียจริงมือเสียวฮะแต่แกอยู่เจ้าอยู่ในมาปอเราเจ้าเทียนยี่เจ้าไปไล่เปล่าเนี่ยตัวยังสังสมอายุจีรู้แต่ตมาจีมากังสวาจีตาลีกาลีเทมาอมีเปล่าสุดแต่ทบลารีส่วนตัวมือเสียวฮะ อันมีมีเกมโมเดลโปเกเกจ้าเทียนชาวารีอาจารย์แม่โปเกสุสเจนอมาฮอกแดนยาตาลีกาลีกาเสบียอมีนี่เลยตัวจ้างายยิ่งมีดอกตุ้ดตีตัวบีตุ้ดตีตัวบีงาโกตาลีเมตาลีเมยาเจเนเราเจดเดียวโกเดียวจีกาพี่หนูเมตาเปียชามินีสันดงตีสงตัวยาละฮะปีนาเชนยิ่งมุเสวายเปย์โยกาเจ้าเปียจ้าตุรุเล็กแค่ไรจ้าบีพี่เดมุเสวานเนสันดง ไปรู้ปฏิเคจารีหรือสุเจงโอตุรุมติยาดีบ้างตุรุหาลูกเคเคเปียวอันนี้ยังหลายเกี่ยวกับเรื่องนี้ยังใช่ในยาบีพี่จ้าในยามตอนนั้นเลยแต่พอเปล่าจารีเช่นเดียวกันเห็นสุดท้ายตุรุลีแลนารีเย็นจังอาตาลีกาลีก็เจริญใจตาลีกาลียังตุรุบอกเนี่ยตุรุพี่เนี่ยจะมาเข้าไปไม่มีโดนยิ่งอยู่หลายใจมั้งได้แสงตัวเลยค่ะแต่สายยาสกัดริโกอันนี้ติดตุรุแต่ยังไล่เปียวพี่เนี่ยจะมาพี่จ้า นาเลนารีอุปมาเล่าเจก้าใส่เปียเน่เจ้าตัวก็ประตูมาเป็นกุญยนายนอบุลาลุยิ่งอยู่ไรเดชัยตาลีกาลีกางาโกมาเกนายนอบุลาลุอมีลาเจพี่เด้เราจะมาใส่เดาเจ้าลาบิลุยิ่งอยู่มีเปียเนก้าใส่เดชใส่เดชเมื่อเทมุเมื่อเทมุสูบิโออมีลาเจมีพี่เด้อาทิตย์เจ้าจะมาเล่าเจก้าเจ้าดอยู่ดาวยุจลาบิลุยิ่งไรมียามาตาลีกาลีกาอายุจีอายุจี มูเสวะหลุยูจิหลุอมีลาเจพี่เด้ยังเจ้าฮะตาลีกาลีเทมาจ้าเกียร์ตมียาเปลี่ยนเปลี่ยนแล้วแล้วจุดต่อเส้นสายจีมีเด้ใช่ไหมแสดงว่าปารีเปียวเคลิสุราติยาเจ้าดูชีกาสกาเลเจ้าปีจีกามีได้ใส่ยโนตาลีกาลีกาไล่เปียวมาเบียยินจริงอ่ะเล่าเจก็เล่นเปียวไรเด้เล่าเจกาเลยินเจโลจุดต่อมีเด้เข้าเด้ตัวบาตาเปียวลาบุรอมันเลยบู ชีกาสกาเลนจังปีละกังซงเมตุโรเนียอาเดียพิลาจารีตาลีกาลีสันทงามุสวยหัวกูดูแต่ตมาจีลูกพี่เกย์มาเข้าละยังเจงาไม่พี่พี่ไรเจตาลีกาลีเทมาสกาแตนใจอเมซาแต่จีจีมีแต่ตาใจอะไรยังเจงาเก้ากูไรเจตาลีกาลีซูตุรุยสกามันสมีเล่าเจกาจ้าพี่พี่ตุโกดิลูเมนิลูรอยามาเข้าบูพี่ สันทงเย็นยามาวิบย์สันทงนี่ตลอดยี่มาพี่เมทเนแล้วเจ้าก็จะเป็นสกาโกยินเจนแต่พอเปล่าไรเดก้ามีตัวก็สันทงเดียวไปลูกแขนสานี่ฮาราโกยินสันทงเจจิไรเดสันทงอ่ะเด็กแค่เจเนยินสายนี่อ่ะพี่อ๋อไม่ช่วยนายมาเกนายพี่เนจเจ้าใส่เสียงนิชาราเตจาลาวารีเชื่อเจ้าเจ้าจานี่เด็กเปิดเกิดเจียวเย่มาเก้าเนื้อเลือดเกิดที่แค่อะไรเดจ้าใช่แหละเจ้าลงมีเลยมี ไอ้เจ้ายาโกลูมิอาเชมาผู้ชายเลยตัวยังสกาโกประตูมาโยเจมีมาฮอลโลเลเจมีเลยส่วนเธอมา
แต่เดี๋ยวถ้าพี่เสียเลยไม่ใช่แบบเพียงในเลยไหมจะไปมูเซียวะฮะตัวเองเลือกจะกูส่วนของตีเนี่ยเจ้ายังมีตัวบางอย่างเลยไอ้การส่วนออกมาอย่างมีเงี้ยการมีตัวลูกก็น่ามันเงี้ยเพียงในไปเลยไหมไปเจอเนี่ยเจ้าเพียงในตัวเดียวฮะไปรูปเยอะส่วนยิ่งอยู่ในมาเลยไอ้ยังเจ้าฮะสั่งจองจองด้วยแค่อะไรเด็กคาริโกส่วนตรงนี้เอามาไว้กับพวกพ่อจีเอแต่ชูจะตัวลูกแค่สาลายอะไร ประตูมาแกนายมาเข้าบ่าวยังเจงานลอยแค่ไหนนี่ไรเจไอเช่งาผมมาแกนายโนบุลาตาลีกาลีกาออมีลาเรยังเจอาเตตัวเรเขาบีเขาบีเราเจเลยเตเตจอจอดพี่ลาเรปูบีว่าใส่อาเตตัลากาอาเจนิโกซาวเจนิมิเดมูเซวังลุยออกมาเจลูแต่กางเจยังเจงาท่านแม่พี่อะไรยังตาลีกาลีกาลูเรตันนี่เดลูเรตันนี่เดไอโลออมีลาเร ยังจะเปล่าเลยเจเราจะก็เล่าใจไรเจค่ะเราจะก็เก่าเงียบไปเลยยังจะเสียบอยู่เชื่อใจไรเปล่าเนี่ยมูเซวายคนในทวีสันเองฮะตัวยังจะกำมาสมีตาลีกาลีกาลูเตโกลูเตโกนูอามีลาเรมูเซวายลูเตนี่เรมีใจแค่ไหนมามีใจแค่ไหนมามูเซวายอยู่ไหนบีมากังสัวจีมากังสัวจีงาคุตั้งเลยไหมงาคุตั้งเลยไหมยังจะงา จะคงเปล่าเลยตอนนี้ก็เลยจะคงเปล่าเปล่าเลยนี่ส่วนตัวแต่แค่อยากเรียกสักก็จะลงเปล่าเลยคนในทวีสันเองจ้าแต่เราก็จะคงลงตีเอาเพื่อใช้ยามีเชื่อมามหูเชื่อมามหูงาบลูเลี้ยมเลยยังเจ้าเล่าเจ้าหูกุญยาโอยังเจ้าเล่าเจ้าโดเชนเนนี่ตัวจ้าเลยอพยพก็เชนีบายเปล่ามูเซวายเล่เจ้าเสพไปเจ้าดูตุเนสิ่งยิ่งชินจาระโป เราจะก็แอนดีเนจเย่เปียตาสวาเปียวไลเจยังจะฮะตอนนี้ก็เลยแทมะสกาวในตัวเย่มาเจอซาราวะบุเซวานเนสิ่งยิ่งเสียตาชิโรรามเข้าไปละดามีเจ้าตัวก็เตะเท้าทามิชิเวเนตัวก็สุดสวยลงมาเพียดเดียวยังจะงาสิเปียและเปียเปียวไลเจเราจะก้าวเนี่ยไลเจเข้าเจแต่เตะเท้าทามลุนีเนตัวก็ตาลีกาลีโกคิวมาไซจาราเวอาเจนเจเปียวสุนิจาเซมาเว ตาลีกาลีกาแต่เตะเท้าทามยี่ไรแค่เนี่ยมามีไรแค่เนี่ยมาไอโลอามิลาเรเราเจ็บยังไรเจอะคือตัวรู้เป็นรู้เสน่ห์สาวยามีสุราโกนอนเลยแต่พอเป่าตัวจะไปพี่เด้แต่เตะเท้าทามแค่ลงนี้สวยมูซิวอาเป็นเล่าเพลงในเมจิจิเจ้าเย่ใส่ยี่บาร์เลยส่วนของตาตาตุกุไรพี่เนี่ยบาร์เซอะเปียเป้แค่ยาเอาเจ้าลงไหนมาวะเราเจียนสกาโกเย่เจ้าเท้าแข็งไรเจเฮาเจ เจ้าตัวตุยเลยอยากก็พอเท่าไหนมาวะตัวรู้ฮะมูเซว่าตัวแต่มาเพียแต่เทชายเจ้าทำไปเพียได้แต่เตี๋ยเท่าท่าชาวพุยตาลูบีรอได้แต่เตี๋ยเท่าท่าชีวิสุราเน่บุเซว่าเป็นลูกมาเน่เมจินิบาซิมูเซียลูรอมีมาเข้าปะแม่เจ้ามุกโมดีเด็ดพิวยองใต้ธรรมจีริฮะตัวรู้ไปมาเจ้าเตี๋ยดีจ้าไปเลยมีบุเซว่าฮะอพยพไปยี่อยู่ไหนมีตาพี่ปานี บุเซวายังมาเก่าเนี่ยเลยอยากก็พอบยาไหนเนี่ยแต่เตี๋ยเท่าท่าคนในทวีสันเองเนี่ยมีใจแค่เดียวมาชินในเลยไม่เพียจ้าตาลีกาลีมาจะเสดตุรุติชีเกวิพยาบาลียังจะในเล่าเชิดตัวเดียวก็เดียวเจริญใจเลยขมยาสนิทแต่มีพ่อพี่บิมเขาละจันจันมามาไปลาบยาเล่าใจกาไม่ไรเจ้แม่ยองเลยแม่จะกาแลจังเปียงเลยตัวจันจ้ายังจะไม่จังแอนเพียตัวยาเลยจันจันมามาไปเปียง ยังจะงาแต่ยังไล่ขับเปล่าไรไม่ได้เราจะกาเปล่าไรไปอ่ะอากูมามีบทตรียาโรเรียบยังปาลีมุยดารงบยาอย่างเจ้าสันนิษฐานในยี่ตัวนี้เอาเย่ยันนารีก็เกิดคะแนนมีเอาละไม่ได้อามาบุลีบยาในยาสโลยาจ้าลีรีจีเบเอลูเปล่าไรอาเจ้าเจ้ายี่เนปอบาตาตุลูแคนซาลายาเร่แต่โลกาตารูฮังตายาจ้าลีมุยย์ มีมีเอ็ดเป็นยามวยก็และเสกเป็นนายมีเพื่อเด็ดด้วยวันต่อก็ยุ่งมาสู้เพื่อเด็ดจ้าเร่ยังเจ้าด้วยกันต้องอุ้มมาวิพากษ์เจ้าไอ้เนี่ยตัวเจ้าลูกสุนัยมีรอยเร่แล้วเจ้าก็เจ้าเนี่ยอายาเฮเนกังเดชเซนยังกันขมยาตัวโตเก่งกังหน้าไปก็ลุยจีไลน์เนาะขมยาอยากเจ้าก็สักแค่ไหนจะมาตีจ้าวอะไรเปล่าเจ้าตัวก็ไอ้น้องมือชีลุลันนี่เด้สุรออืมแล้วเจ้าก็สักก็จะไปเจริญเพื่ออะไรเด้ เดี๋ยวที่ยังเจงอ่ะเราจะก็ป้าจังตัวยังมีตาสูตรเจ้าไม่มีนี่เราก็จะพอปังลายสันทงในเราจะดูการลุลมยาพิจารณาไปรอตัวเราต้องยามะไอ้น้องเชมาไม่มีเดียวเทตาพิจารณาไป
အခုဆိုရင်တားရောက်ကြနေရောက်ရဲ့ဖားကေဖြစ်နေချေပြီလောက်ချေကသူ့အာဖြတ်ခနေချေကကလေးတွေကိုဂရုတစိုက်ဆောက်ရှောက်ဖို့လိုလိမ့်မယ်ပြကျောရဲ့ကျဲနေနေပါမပြတ်မပြောနိုင်မိပါပဲလောက်ချေကကြားပြလိုက်တယ်စံထုံးတဲ့ကျုပ်ပဲဆက်ပြီးတော့ဆောက်ရလိုက်ပါမယ်ပြရဲ့ကျဲအန်ချင်းလိုက်တယ်ကျွန်မအိမ်တော်ရှိရမယ်နေဒါမဲ့ဆုံးထုံးတဲ့ကျုပ်မလည်းတာဝန်ရှိပါရဲ့ပြဟုတ်ပါရဲ့ပြခင်
ကျောင်းတော်တွေတက်တဲ့ထောက်ထားရှာဖို့ပဲလိုတော့တာမို့အလော်တကြီးလောက်ဆရာမလိုဘူးလေ။ရန်ကျဲမျက်မှောက်ကျောက်တော်ပြောထမင်းဆိုလိုတာကကျောက်တော်ကစွန့်ထောက်တယ်မကြည့်နဲ့တာနဲ့အလော်တကြီးလောက်ကြမဲဆိုရင်အမဆောင်နိုင်နေ။ဘိုးဆေးဝါရဲ့လောက်ရကိုဖောက်ထုံးနိုင်မှာမဟုတ်တဲ့ပြင်ဒုက္ခတောင်ရောက်သွားနိုင်နေ။ဒါကြောင့်ကောင်းအီးထားပြီးအချက်ယူလုံးမှာဖြစ်မေးပြ။ ไอ้สกาวเนี่ยเจเนเน่ซอรกะตะเสียไม่ใช่ดิ။ခင်ဗျားပြောတာမှန်ပါတယ်ဗျ။ကောင်းပြီ။ခင်ဗျားသဘောတူတယ်ဆိုရင်ကျုပ်တို့ကိုယ်အင်ကိုပြန်ပြီးတော့တလားနှလောင်းလောက်ဟမ်းမပြတ်နေဖို့လိုလိမ့်မယ်။ရန်ကျဲမျက်မှောက်ကျောက်သွားတယ်။ဟင်ဘာဖြစ်လို့လဲ။ကျုပ်တို့တို့ဟာသွေးတောင်မိတ်ဆွေဖွဲ့ထားကြတယ်ဆိုတာအားလုံးသိကြတာပဲဗျ။ဘိုးဆင်းဝါလေမသိဘဲနေမှာမဟုတ်ဘူး။စွမ်းထုံကိုသ
ကျေပိုစင်ကြတက်စရာမရှိတော့ကြဘူး။လောက်ချေပြောတဲ့စကားကသွေးထက်အောင်မှန်နေတယ်။သူတို့နေနဲ့ထင်းနိုင်ကျဲလို့မဖြစ်နိုင်တဲ့အပြင်လိုလဲစွာလှောက်ရှားရမယ်ခက်ခဲတဲ့အခြေအနေဖြစ်နေတယ်။ဘိုးစင်ဝါကတော့သူတို့ပေါ်တန်တရားဝင်သွားရင်တတိယထောက်ထားရှာဖွေဖို့ဆိုတာဖြစ်နိုင်မှာမဟုတ်တော့ပါဘူး။စုံထုံးလို့လူမသိသူမသိအသက်ခံလိုက်ရတဲ့အဖြစ်နဲ့ပဲကြုံတွေ့ကောင်းကြုံတွေ့ရအောင်မှာဖြ
မကောင်းဘူးလားလောက်ချက်ကရင်းချင်းရဲ့သဘောထားကိုတောင်းခံလိုက်တယ်ရင်းချင်းနေနဲ့လေအဲ့ထဲပို့ပြီးတော့ကောင်းတဲ့အကြံစီမရှိတဲ့အတွက်ကြောင့်ကောင်းကြီးလက်ခံလိုက်ရတယ်ကောင်းပြီလေဒီတိုင်းလှုပ်ကြတာပေါ့သူတို့နေရာဟာစွမ်းချုံရဲ့အထိမ့်မဲ့ပြတဲ့တားလေးခါလေးကိုကျစ်လိုက်တယ်တားလေးခါလေးကငြိမ်နေတယ်အိတ်ဆက်အနားယူနေဟန်ရှိပါတယ်တားလေးခါလေးကိုကျုပ်တောင်းဝင်လိုက်မယ်လောက်ချက်ကပြောလိုက်တယ်ရန်ကျင်ကျင်းနဲ့သွားတယ်ကောင်းပါရဲ့ဗျသူတို့နှစ်ယောက်ထိုင်ရမှထားလိုက်ကြတယ်သူတို့ဘုံလို့ဆရာအလို့ဆိုပြီးတော့ဘာမှမမေ့ရရမရှိတော့ချင်းကိုအင်ကိုပြန်ပြီးတော့ဟမ်မပြန်နေဖို့သားရှိတယ်အဲ့ချိန်မှာအဝေးမှာစက်တော်သားများထွက်ပေါ်လာတာကိုကြားလိုက်ရတယ်အရှိပဲမှာရောင်နီများပြုတ်အန်လာနေပြီကိုပြတင်းမောင်မှတဆင်တွေ့မြင်ရတယ်မကြမီမိုးစင်စင်လင်းတော့မှဖြစ်ပါတယ်ငိုတဲ့နေထွက်ပေါ်နေတယ်ပက်ခက်တွင်းမှာကလင်းငယ်နှစ်ယောက်ဟာခြေလက်များဆန့်တန်းကငိုကျင်းနေတယ်။ယင်ကျဲဟာယင်သေးငယ်နှစ်ယောက်ကိုခြေကသဘောကျစွာပြောင်းလိုက်တယ်။အဲနောက်သူ့ရဲ့နေပြည်မှာရှင်တွဲရက်နေတဲ့ဇနီးတဲ့ကွမ်းကျုံမင်းပဲလှဲ့လိုက်ပြီးတော့ညီမကလေးတွေနှုတ်ဆာနေပြီထင်တယ်။အဲလိုပြောလိုက်တယ်။ကွမ်းကျုံမင်းကအခုလေးတွေနှုတ်တိုက်ပြီးတော့အခုရဲ့ဆိုပဲစွန့်နိုင်တော့တယ်တကယ်ပဲ။သူမကပြောမဲ့သာပြောလိုက်ပေမဲ့လေချက်ချင်းမင်းကလေးနှစ်ယောက်ကိုပွေချီကနို့ကြောတိုက်ကျဲလိုက်တယ်။မွေးဖွားလာခဲ့တာဟာမကြသေးပေမဲ့လေကလေးနှစ်ယောက်ဟာလှိမြန်စွာကြီးထွားလာကြတယ်။အကူတားငယ်ကအကူနဲ့ပူတူတယ်နော်။ကွမ်းကျုံမင်းကတားငယ်ကိုချိန်ကပြောလိုက်တယ်။ယင်ချင်းပြောလိုက်တယ်။တားကြီးကညီမနဲ့ချက်ဆိုပဲ။ဟုတ်ပါရဲ့နော်။တားနှစ်ယောက်အမွားဘူးမေးပါတယ်။တယောက်ကဖေးနဲ့တူပြီးတော့တယောက်ကအမေးနဲ့တူနေတယ်နော်။မှန်ပါတယ်။အမွားကြီးကနှစ်ယောက်နဲ့အကြီးကောင်ကမိခင်နဲ့တူကငယ်ကောင်ကဖခင်နဲ့တူနေတယ်။ဟုတ်တယ်ညီမရဲ့အားလုံးကထူးလေးထူးဆန်းနေချစ်စရာလေးကောင်းတယ်လို့ပြောကြတယ်။ကွမ်ကျုံမေကအမွားဘူးရင်သိငယ်နှစ်ယောက်ကိုတဆိုင်မမက်ကြည့်ရင်အကိုပြောညီမတားကြီးနဲ့တားငယ်ကိုဘလို့နာမည်ပေးမလဲဟင်။ရဲ့ချင်းကောင်းကြီးလက်တဲ့မပူနဲ့အကိုစဉ်းစားထားတာရှိပါတယ်။တေးတေးချာချာရွေးလိုက်အောင်မေညလေကဘေးတင်ဆရာကြီးနဲ့လည်းတိုင်ပင်ရောက်မယ်လေမကောင်းဘူးလားညီမရဲ့တောင်းပါတယ်အကိုရဲ့ကလင်းနီယောဟာနှိုးဝသွားတဲ့အတွက်ကြောင့်ကွမ်ကျုံမင်းရဲ့ရင်ခွင်ထဲမှာအိပ်ပျော်သွားကြတယ်။ရန်ချင်းကကဲညီမလည်းအနားယူလိုက်အောင်အကိုလည်းအမခန်ဌာနကိုသွားလိုက်အောင်မင်းအလုပ်တွေစွပြုံချနေတယ်။တောင်းပါပြီရှင်ရန်ချင်းကအခန်းထဲမှာထွက်လာခဲ့တယ်။အခန်းပြင်မှာရောက်တဲ့အခါသူ့အားတင်းဆောက်ကြနေတဲ့ဝမ်မှုချုပ်ကိုတွေ့ရတယ်ဝမ်မိုချုပ်ကအသင့်ကြိုက်ထားတဲ့အဖို့အင်ကြီးကိုရန်ကျင်အားပေးလိုက်တယ်။ကျေးဇူးပဲရန်ကျင်ကအဖို့အင်ကြီးကိုဝတ်ဆင်လိုက်တယ်။အဲနောက်ဦးလေးဝဲဒ
ဒီကနေ့ကျွန်တော်မိုးချက်ကောင်ချက်သွားနိုင်နေဘာမှမပူနဲ့လို့ညီမကိုပြောပြပါကောင်းပါပြီတကင်ကလေးတွေတဲချိန်ပခက်လေးတွေလည်းလှုပ်ပြပါအောင်ကျုပ်ရဲလုံနေပါတယ်တကင်မနေ့ပြန်ဆိုပြီးသွားမှာပါကောင်းနေကောင်းနေကဲကျွန်တော်သွားတော့မယ်ရဲချင်းကဝမ်မိုးချက်ကိုနှုတ်ဆက်ကအိမ်ထဲမှာခတ်တုတ်တုတ်ထွက်သွားတယ်အလုံးနဲ့အိမ်တော်ကြီးတာဝန်ကြပြများနေရရှာတဲ့ရဲကျော်တွေဝမ်မိုးချိုးရင်မောနေမိရှာတယ်။ပို့ပြီးတော့ရင်မောနေရတာဟာရင်ကျင်ဟာအခုတလောမရှိမပြဖြစ်နေပြီးတော့အကဲကဲတစုံတစ်ခုနဲ့ကြုံတွေ့နေရကြောင်းအကဲခံမိချင်းကြောင့်ဖြစ်ပါတယ်။ရင်ကျင်အားသူ့အနေနဲ့ကူညီလိုပါတယ်။ဒါမဲ့ဥလေးဝဲခေါ်တန်ထွက်ပေါ်လာတဲ့ကြောင့်ဝမ်မိုးချိုးလှည့်ချလိုက်တယ်။အရိခါခန့်တွဲမှကွမ်းကျုံမီထွက်လာတယ်။ဝမ်မိုးချိုးကချက်ချင်းဥညွှန်းလိုက်ပြီးတော့အမေရှိပါသခင်မလေးအခုသွားပြီလားဟင်ဟုတ်ကဲ့သွားပါပြီကွမ်းကျုံမေးပင့်တဲ့ရှမ်းလိုက်တယ်အခုတလောအခုကိုကြည့်ရတာတိတ်ပြီးတော့မရှင်းလန်းဘူးဘလို့ခက်ခဲများရှိနေလို့လဲဟင်ဥလေးဝံတိလားဝမ်မုချုံမရုတ်တရက်အဖြစ်မပေးနိုင်မင်းနဲ့ဖြစ်သွားတယ်အမှန်တော့သူ့အနေနဲ့လုံလုံလလမတိရတာမဟုတ်ပါတိတင်းတဲ့လောက်တော့တိထားခဲ့တယ်ပြောတယ်မပြောတဲ့ဝေခွင့်မရချက်တာဖြစ်ပါတယ်ဖြေပါဦးဥလေးဝံရဲ့ကွမ်းကျုံမေကအာမလို့အမယဟန်နဲ့ထက်မိတယ်။ဝမ်မိုးကျုံကောင်းကောက်လိုက်ပြီးတော့ကျုံကျုပ်ကဦးလင်းဝံသိပါတယ်။ဘာလဲဦးလင်းဝံကကျမကိုတောင်ထိတ်ဝဲထားတော့မလို့လား။အဲစားကြတဲ့ကောင်ဝမ်မိုးကျုံမှာစိတ်မကောင်းဖြစ်သွားရတယ်။အမန်တော့သူဟာကွမ်းကျုံမေနဲ့ပတ်သက်ပြီးမှရဲကျဲနဲ့တိတ်ခဲရခြင်းဖြစ်တယ်။ရဲကျဲပေါ်ထားရှိတဲ့သူ့ရဲ့တန်ရောစင်များတစ္ဆာတရားတွေဟာကွမ်းကျုံမေပေါ်ထားရှိတဲ့တန်ရောစင်နဲ့တစ္ဆာတရားတို့ကိုမိမာမဟုတ်ပါကွမ်းကျုံမေကိုပို့ရမယ်သာဖြစ်ပါတယ်။ဝမ်မိုးချုပ်ကတိကျတဲ့မျက်နှာထားနဲ့ကျုပ်ကထိတ်ဝဲထားတာမဟုတ်ပါဘူး။တခင်မလေးမသိတာပို့ကောင်းမယ်ထင်လို့ပါ။မသိစေချင်မှပို့ပြီးတော့တိလို့တက်ကြတာဟာလူတို့သဘာဝဖြစ်ပါတယ်။ကွမ်းကျုံမေနှုတ်ခမ်းဆူလိုက်ပြီးတော့"ကျမတိရမှဖြစ်မယ်။ဦးလေးဝံပြောပြရမယ်။မပြောရင်ကျမစိတ်ဆိုးမှာပဲ။"ကွမ်းကျုံမေကအချက်ကန်လိုက်ရာဝမ်မိုးချုပ်မတက်သားတော့ပါ။တခင်မလေးစိတ်မဆိုးပါနဲ့ကျုပ်ပြောပြပါမယ်။ဒီလိုမှပေါ်ရှင်ကဲမြန်မြန်ပြောဆက်မှာဝမ်မိုးချုပ်ကတိကျတဲ့မျက်နှာထားနဲ့တခင်မလေးမွေးဖားပြီးတဲ့နောက်တည့်ရက်မှာတခင်လေးခီးတွက်သွားခဲ့တာကိုမှတ်မိတယ်မဟုတ်လားမှတ်မိတယ်နီအမခန်ဌာနကိစ္စနဲ့အရေးတကြီးသွားเสียအကြောင်းပေါ်လာတယ်လို့အကိုပြောသွားတာပဲဘာလဲအဲ့လိုမဟုတ်ဘူးလားတခင်ကတခင်မလေးစိတ်မပူအောင်ပြောသွားတာပါအမန်တော်သူ့ရဲ့မိတ်ဆွေတယောက်ဒုက္ခရောက်နေလို့ကူညီဖို့သွားတာပါဝမ်မိုးချုပ်ရဲ့စကားကြောင့်ကွယ်ကြုံမင်းမျက်မှောင်ကျုပ်သွားတယ်မိမသားပီပီမွေးဖွားပီကစားမိမိအားကြီးမဆိုင်ပင်ထားပစ်ခဲ့ကမိတ်ဆွေကိုကူညီဖို့သွားတယ်ဆိုခြင်းကြောင့်ကျွဲမိတို့သွားမိတယ်။ဒါမဲ့အသက်တမျှအရေးကြီးတဲ့အကြောင်းရှိနေရတာသွားခြင်းဖြစ်မယ်လို့တွေးမိပြန်တဲ့အတွက်ကြောင့်စိတ်မဆိုးနိုင်တော့ပါ။နေပါဦးအကူကအဲ့လောက်တောင်းအလောတကြီးသွားရတယ်ဆိုတော့ဘသူများဒုက္ခရောက်နေလို့လဲအကူမိတ်ဆွေဆိုတော့အကူကြီးဆွတ်ထုံနေအကူလောက်ချက်တော့ပဲမဟုတ်လား။ဟုတ်ပါတယ်တခင်မလေးဘသူဒုက္ခရောက်နေရလဲစံထုံမှာကွမ်းကျုံမေပြောင်းလိုက်တယ်ထဲချင်းစံထုံနဲ့လောက်ချက်တော့ဟာအလွန်ချစ်ကြတဲ့သွေးတောင်မိတ်ဆွေရဲ့ဖြစ်ကြောင်းသူမသိထားကြပြီဖြစ်တယ်စံထုံလောက်ချက်တော့ဟာသူမနဲ့လေမောင်နှမရင်းချပမာရင်းရင်းနီနီရှိကြသူများဖြစ်တယ်သူမဟာရင်းချင်းထွက်သွားခဲ့ခြင်းအတွက်အပြစ်မတင်ရတော့ပါအကူစွန်းထုံဘာများဖြစ်နေလို့လဲသူကအင်မတန်ပျော့ပျော့နေတတ်တာပဲဝမ်မိုးချုံရဲ့မျက်နှာထားဟာချက်ချင်းပဲညှို့ချသွားတယ်ဆုံးထုံသေးသွားပါပြီ။ရှင်မမျော်လင့်တဲ့စကားကိုကြားလိုက်ရခြင်းကြောင့်ကွမ်းကျုံမီးရဲ့ခန္ဓာကိုယ်စက်ခနဲတုန်ခါသွားတယ်။ဝမ်မူချူအာမယုံကြည်နိုင်စွာခြင်း။အဲအကုံဆုံးထုံသေးသွားပြီဆိုတာတကယ်ပဲလားဦးလေးဝံရဲ့။အမမမသခင်မလေးသခင်မလေးနဲ့လောက်ချက်တော့ကိုယ်တိုင်းပဲမြေမြုပ်တချို့ပေးခဲ့ကြပါတယ်။ကွမ်းကျုံမီးစိတ်မကောင်းဖြစ်သွားတယ်။အကုံဆုံးထုံဟာကျမ်းမာတန်ဆွမ်းတဲ့လူတစ်ယောက်ပါဘလို့ယောဂဝေဒနာမျိုးနဲ့တည်ဆုံသွားရတာလဲအသက်ခံလိုက်ရတာပါသခင်မလေးကွမ်းကျုံမီမျက်နှာပြတ်သွားတယ်အခုရင်ကျင်းပါကြောင့်မရှိမပြဖြစ်နေတာကိုသူမှနားလည်လောက်သွားပြီဖြစ်တယ်လူသက်သမားကဘသူလဲအခုဒီဘသူမှမသိရသေးဘူးလို့ဆိုပါတယ်ဒါမဲ့တိုင်းလောကထိပ်တီးတိုင်းသမားကြီးတယောက်ဖြစ်နေပုံရပါတယ်ခင်မလေးကွမ်းကျုံမီကအခုကလူသက်သမားကိုဖော်ထုတ်ဖို့မဖြစ်မနေကြိုးစားမှာပဲဟုတ်ပါတယ်သခင်မလေးသူတို့နှစ်ယောက်တစ်ယောက်ကိုတစ်ယောက်ကျင်းလိုက်ကြတယ်။ကွမ်ကျုံမေကစိုးရိမ်ရလာဟင်အဲ့လိုမေးတယ်။သူမဘယ်အတိတ်ပဲနဲ့မေးတာကိုဝမ်မိုးချုံရိပ်မိတယ်။ဇန်ထုံဟာခေသူမဟုတ်ပါဘူးတခင်မလေး။သူသေသွားရပြီဆိုတော့
Tụi gõ giờ gõ gồ đá bánh đá xa này dạy thả đi. Quả chân mẹ nè nè, ạ chê nè gồ nán hề tà bó bó xa biểu là bì phát đi. Ô lì quá, chả mà rù ạ cù gồ cú nhì mà phát lại mẹ. Quả chân mẹ gõ lờ đá chê biểu đi. Tại khi mà lì hà tui nụ toa nụ về xì đế đế xô ra tà thị thá bà ồ. Bì đồ cháu tù chì mẹ mà hậu tê bù, kà lì đi nào yê xì nì tê đế mà hậu là. Quả mù chú gà phát phát lại đi. Quả chân mẹ ngay toa đi. Quả mù chú gà xa biểu lại đi. Tại khi mà lì hù, chồng mà cho khả năng trái trốn cái đề xa gà gồ, tức khi mà lì tất hí hậu mà bà. Cảm chồng mẹ cao ngay xảy trao tòa đi, và mù chú gà xếp cho lại bè nè. Tức khi mà lì em mì bà rì nè bè bè xếp tuệ bù, ạ chê trang nì bà bì, kè lì rì nào yì hà ạ phú bà rì lê thê mà tò. Cảm mồn hay mà lì mẹ, trái kế cụ lù ạ lù chực bè nì hà bà tức khi mà lì. Cảm chồng mẹ, và mù chú bè nì đề xa gà rì gồ, mà cho trẻ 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 phía là đi. Tụi mà yên xây xe ngọt trái xe gồ lươi mẹo toàn nè chen chào phía bà lý mì. À trái gà là hà, ếng mẹ xa nè à chen gà là phía đi. À trái ếng mẹ hà, thu xa bì rộ bèo xa gà nà lù, và nè xa lè gà là bà rì. Bởi tâm nhà xì, bởi tâm nhà khu nà xin kè rì xa nà gà rô xa yì xa vô nà áo yè. Vì nhìn chùi xa tà xù nè xa lè lì à bà nè gù bởi tâm nhà gà nà xin kè rà phía bà rì. Xa lè bì rô mà lì. We need to set that so the salary of a pint don't go celebrate your set bill mapillo, break them yaka, some your abina se pibana, Nansing a jar break them yaka, all go chase your demari.